ကျေးဇူးရှင်ဆရာတော်ရှင်မြတ်ကြီးဗျာ။ယနေ့ညသာသနာတော်နှစ်2565ခုနှစ်ကောဇာနဂရ1383ခုနှစ်ပြာဇူလာပြည့်ကျော်ဆယ်ရက်ခရစ်နှစ်2022ခုနှစ်ဇန်နဝါရီလ26ရက်ဗုဒ္ဓဟူးနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောစီဖန်ဆေးကော်မတီမိသားစုတို့၏စီရင်ကျင့်ပပြုလုပ်အပ်သောအွန်လိုင်းဓမ္မသဘင်နှင့်ဆက်လျင်၍ကျေးဇူးတော်ရှင်ပေါမောက်ခကျောက်ဆရာတော်ဘုရားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဖျားတွေ့တော်ခြေတော်ဆုံးဥခ၍ယူသေးသာလျှောက်တာအပ်ပါတည်းဖျားသာသနာတော်နှစ်2565နှစ်ကောဇာတက္ကရ1383ခုနှစ်ပြာသူလာပြီကျော်10ရက်2022ခုနှစ်ဇန်နဝါရီလ26ရက်ဘုရားဦးနေ၌အွန်လိုင်းမှာဟောကြားအပ်သောယဖယနှင့်မနတအပိုင်းလေးတရားဒေသနာတော်ပါရတန်ယုတ်တုတ်တုတ်လေးဟောရမှာဆယ်သုံးပတ်သက်လို့ဆယ်သုံးနဲ့ပတ်သက်ပြီးတော့ရှင်းပြပြီးပြီအဲ့တော့မနတ်ကြီးဟာရသဗျာစီအကျဉ်းချင်းလာရောက်တဲ့အထက်မှာဆယ်ကျင်းလာရောက်မှုအတွက်မတန်းတင်ထားတဲ့ဟာတစ်ခုပေါ့ခုဒီကနေ့17ကျင်းမြောက်ကစပြီးတော့နောက်ထပ်လာရောက်တဲ့တုတ်တွေကိုဆက်လက်ပြီးတော့ရှင်းပြမယ်ပါဒနာတုတ်မှာမတန်းတင်ထားတာရသဗျာကရာဇဂျုံမြို့မြို့ရဲ့အပြင်မှာရှိတဲ့ကိစ္စကူတဆိုတဲ့တောင်မှာကိစ္စကုတ်တောင်မှာသတင်းသုံးနေထိုင်တဲ့အခြေအဲ့တောင်ကြီးရဲ့တောင်တို့ကြီးကအဝေးကနေကြည့်လို့ရှိရင်လင်းတာနှုတ်သီးနဲ့တူတယ်လို့သူတို့ဆိုတယ်တနည်းအားဖြင့်လည်းလင်းတာတွေကအဲ့ဒီတောင်ထိပ်မှာနေကြတယ်လို့လည်းဆိုတယ်အဲ့တော့ဒီကိစ္စကုတ်တောင်ကိစ္စကုတ်တောင်ဆိုခိစ္စဆိုတာလင်းတကုတဆိုတဲ့သကလုံးကိုကုတ်လို့ပြန်ပြီးတော့ကိစ္စကုတ်လို့ခေါ်တာခိစ္စဆိုတာလင်းတကုတဆိုတာအထွတ်လင်းတနှုတ်သီးကဲ့သို့အဲ့ဒီတောင်ရဲ့အထွတ်ကြီးကလင်းတနှုတ်သီးနဲ့အလားသဏ္ဍာန်တူလို့ကိစ္စကုတ်တောင်လို့ခေါ်တာတဲ့တနည်းအားဖြင့်ပြောရင်အဲ့ဒီတောင်တွပေါ်မှာလင်းတာတွေကနေထိုင်ကြတယ်အဲ့ဒီလင်းတာငှက်တွေနေထိုင်တာကိုအကြောင်းပြုပြီးတော့ခိစ္စကုတလို့လည်းခေါ်တယ်ပေါ့ဒါကသမိုင်းကြောင်းအရာတွင်တဲ့အမည်နာမလို့ခေါ်မှာအဲ့တော့ခိစ္စကုတောင်ကြောင်းမှာရသော်ဗျာသတင်းသုံးနေတဲ့အချိန်ညမုံမောင်ကြနေတဲ့ညကာလမှာအဆောက်ဦးကပ္ပထန်းကျောင်းလေးကနေပြီးအပြင်ထွက်ပြီးထိုင်နေတယ်အဲ့ဒီအချိန်မှာမိုးလေးကလည်းတပေါက်နှစ်ပေါက်ကြနေတယ်အဲ့တော့အပြင်ထွက်တယ်ဆိုကြတဲ့ကလည်းဒီရာသီဥတုပူလို့လည်းဖြစ်နိုင်တယ်ပေါ့နော်ရသော်ဗျာအပြင်ထွက်ထိုင်နေတဲ့အချိန်မှာမိုးပေါက်လေးတွေတပေါက်နှစ်ပေါက်လဲကြတယ်အဲ့ဒီအချိန်လေးမှာရသော်ဗျာကြောင်းပြင်မဲ့ထွက်ပြီးတဘာရီထိုင်နေတဲ့အချိန်လေးမှာအနောက်ရှက်ပေးဖို့မနှက်ရောက်လာတယ်ပုံသဏ္ဍာန်မြို့မြို့နဲ့ရောက်လာတယ်ဒီခါတော့သူကအတန်ပေးပြီးတော့ခြောက်လန့်တာအကောင်အထည်မပြဘူးရှေးတုတ်တွေမှာတော့စင်ကြီးအောင်ဖန်ဆင်းလာတယ်၊မွေကြီးအောင်ဖန်ဆင်းလာတယ်။အခုဒီတက္ကမတော့အဲ့ဒါလို့ဖန်ဆင်းတာမရှိဘူး။မြတ်စွာဘုရားကိုကြောက်ရွံ့အောင်ဆိုတဲ့ရည်ရွယ်ချက်နဲ့မြတ်စွာဘုရားနဲ့မလှမ်းမကန့်ရက်မှာတောင်ထိပ်ကနေကြောက်တုံးတွေကိုတဝုံးဝုံးနဲ့လှိမ့်ချနေတယ်။လှိမ့်ချလိုက်တဲ့အခါမှာအဲ့ကြောက်တုံးတွေကတခြားကြောက်တုံးနဲ့ရက်ခတ်မိပြီးတော့ကြောက်တုံးတွေခွဲတဲ့အတန်တွေဖြစ်ပေါ်တယ်အဲ့တော့တိတ်ဆိတ်ငြိမ်သက်နေတဲ့
ညကြီးအချိန်ခါမှာအခုလိုလျှက်စစ်ပြီးဆိုတာရှိတာမဟုတ်ဘူးတော်ကြီးတည်းမှာမုံမောင်ကြနေတယ်ညကလာမှာတဝုံဝုံနဲ့ကြောက်တုံးနဲ့လိမ့်ကြပြီကြောက်တုံးတုံးနဲ့တုံးတိုက်ခတ်တဲ့အတန်းနေကြားနေရတော့သူကလှုပ်ဆောင်နေတယ်အဲ့လိုလှုပ်ဆောင်တာရသော်ဘုရားကဒါကဘာသာနေလဲလို့စဉ်းစားလိုက်တဲ့အခါမနက်ကြီးလှုပ်ဆောင်နေတာမြင်လို့သူမနက်ကြီးကြောက်အောင်ပြောလိုက်တယ်သစေပိကေဝလံတပ်ပံခေစာကုတံစလစ်တတိပင်ကြောက်တုံးလောက်လှိမ့်ချတာတော့အသာထားတဲ့ကေစကုတောင်ကြီးတောင်လုံးကိုခါရမ်းသွားအောင်ရိမ့်ရိုင်သွားအောင်လောက်အောင်လို့အောင်တော့နေဝသမ္မာတိမုဒ္ဒနာဗုဒ္ဓနာအဋ္ဌိအိသိတာသမ္မာတိမုဒ္ဒသမ္မာဝိမုဒ္ဒမင်္ဂန်သောနိလန်းဖြင့်အကြောက်တရားကနေလွတ်မြောက်ပြီးတာသို့မဟုတ်ကိလေသာတွေကလွတ်မြောက်လို့စိတ်ဓာတ်ကြန့်ခိုင်းနေတဲ့ဖျားရှင်နေမှာတုံ့လောက်ချင်းကြတိမွေးခြင်းထားခြင်းဆိုတာဘယ်လိုမှမရှိဘူးလို့ငါကိုကြောက်နေအောင်ရွှေကျဲနဲ့လှုပ်လို့ရှိရင်ငါဟာကြောက်နေမယ်မဟုတ်ဘူးလို့မြတ်စွာဘုရားကဗန္ဓကြီးရဲ့လှုပ်ရက်ကိုလှမ်းပြီးတော့ပြောလိုက်တဲ့အခါမှာတော်တယ်မှာသဘာဝဖြစ်ပြနေသလိုလိုသူကဖန်နေတာသို့တော့သူလှုပ်တာမှန်သိသွားတော့ငါလက်ချက်ဆိုတာပေါ်သွားပြီတိတ်တိတ်ပုံလှုပ်တာသူကမနဲ့ပုံစံနဲ့လာလှုပ်တာမဟုတ်ဘူးတတိပုံလို့တော့ငါလုံးထာမှာယဟန်ကောရမတိသွားပြီဆိုပြီးစိတ်ပြက်လက်ပြက်နဲ့အဲ့ဒီနေရာပြန်ထွက်ခွာသွားတယ်ဒီနေရာမှာမြတ်စွာဘုရားရဲ့တုံ့ဆောင်ချက်ဒီတုံ့ပြန်ချက်ကလေးကအဓိကဘာလို့ဆိုရသမ္မာဝိမုဒ္ဒမြတ်စွာဘုရားတို့ဆိုတာကကိလေသာတွေကနေလုံးဝလွတ်မြောက်နေတာရသော်ဘုရားရဲ့စိတ်တဟာကိလေသာတွေကလွတ်မြောက်တယ်။လူတွေကကြောက်တယ်ဆိုတာဒေါသကြောင့်ကြောက်တာလေ။လောဘတွေဒေါသတွေမောဟတွေဆိုရက်ကိလေသာတရားတွေစိတ်ထဲမှာဖြစ်ပေါ်နေရင်အဲ့ဒီစိတ်ဟာကြံ့ခိုင်တဲ့စိတ်မဟုတ်ဘူး။ကိလေသာတွေလွန်မှုနေတဲ့စိတ်ဒီကြံ့ခိုင်တဲ့စိတ်မဖြစ်ဘူး။အမြဲတမ်းပျော့ညံ့နေတဲ့စိတ်ပဲဖြစ်တယ်။ဒါကြောင့်မို့ပုရုဇဉ်တွေရဲ့စိတ်ဟာပျော့ညံ့နေတယ်။ပျော့ညံ့နေလို့ကြောက်စရာရှိရင်ကြောက်တယ်တမ်းမဲ့ဆရာရှင်တမ်းမဲ့တဲ့မုံဒီဆရာရှင်မုံဒီတဲ့စိတ်တက်ကကြံ့ခိုင်မှုမရှိကြဘူးပေါ့အဲ့တော့မြတ်စွာဘုရားကျတော့တမ္မာဝိမုဒ္ဒရကိလေသာတွေကလွတ်နေတော့စိတ်တက်ပျော့ညံ့တာမရှိတော့အဲ့တော့စိတ်တက်ပျော့ညံ့ခြင်းကြံ့ခိုင်ခြင်းဟာဘသူကြောင့်ဖြစ်နေတာလို့ဆိုကိလေသာတွေကြောင့်ဖြစ်နေတာဆိုတာဒါမှတ်ချက်တစ်ခုရတော့ပေါ့နော်ကိလေသာရှိရင်ကြောက်တတ်တယ်ပူတတ်တယ်ဆွေးတတ်တယ်လွမ်းတတ်တယ်တို့တွေပါတန်ရစဉ်ကြီးတတ်တယ်လေတန်ရစဉ်ကြီးတယ်ဆိုပြီးတော့ခုံယူနေနဲ့တန်ရစဉ်ကြီးတယ်အဲ့ဒါကိရိတာကြောင့်ဖြစ်တာနော်တတ်စင်နဲ့စိတ်မဟုတ်ဘူးတန်ရှင်းနဲ့စိတ်မဟုတ်ဘူးအဲ့လိုအခြေအနေတွေဖြစ်ပေါ်နေတာဟာကိရိတာတွေလွမ်းမိုးနေလို့ဖြစ်တာလို့ကိုယ့်ရင်ထဲမှာကိရိတာရှိဥပမာဗာနဲ့တူလို့ဆိုရင်ရောဂါရှိတဲ့ပုဂ္ဂိုလ်ရဲ့ခန္ဓာကိုယ်ဟာတန်ဆွမ်းခြင်းမရှိဘူးမကြမ်းပါဘူးဆိုတဲ့ပုဂ္ဂိုလ်ရဲ့ခန္ဓာကိုယ်ဟာတန်ဆွမ်းခြင်းမရှိဘူးအဲ့ဒါပြောလို့ရဲ့ကိလေသာတွေလွန်မှုခန္ဓာရတဲ့စိတ်ဓာတ်ဟာမကြမ်းပါတဲ့စိတ်ဓာတ်ပဲဒါကြောင့်မို့ကုသိုလ်ဆိုတဲ့တရားကိုအဓိပ္ပာယ်ဖွင့်တဲ့အခါမှာလည်းပဲကြမ်းပါခြင်းလို့အဓိပ္ပာယ်ဖွင့်တယ်ကုသိုလ်စိတ်ဖြစ်တဲ့အခါမှာကြမ်းပါတယ်အကုသိုလ်စိတ်ဖြစ်တဲ့အခါမှာမကြမ်းပါသူတွေကကြမ်းပါခြင်းမကြမ်းပါခြင်းမှာလည်းပဲကုသိုလ်အကုသိုလ်နဲ့ခွဲခြားပြတာရှိတယ်အဲ့တော့လူတွေရဲ့စိတ်ဓာတ်ပျော့ညံ့နေမှုသည်လောဘတောမောဟစတဲ့ကိလေသာတွေကြောင့်ပျော့ညံ့တာအဲ့ဒါတွေကိုရှင်းနိုင်မှလူဟာရဲစွမ်းတတ္တိရှိလာမှာဒါဖြင့်လူတွေသူရဲကောင်းနေကိုယ့်ကိုအဲတတ္တိရှိတယ်လို့မကြောက်ဘူးလို့ဆိုတဲ့လူတွေကတော့ဘာကြောင့်လဲလို့ဆိုရင်အဲ့ဒီပုဂ္ဂိုလ်တွေကသက်ကာယဒိဋ္ဌိကြီးမားလွန်အားကြီးလို့မကြောက်တာတဲ့ကိုယ့်က
ကိုယ့်ကိုယ်အထင်ကြီးလွားခြင်းလို့ဒါတတ္တိရှိတယ်လို့ပြောကြတာနော်အမှန်ကတော့သူတို့လည်းကြောက်တာပဲမကြောက်တာမဟုတ်ဘူးတမန်လူတွေကတော့ဒီလူကတတ္တိရှိလိုက်တာလို့ပြောကြတယ်အဲ့တတ္တိရှိပါတယ်ဆိုတဲ့ပုဂ္ဂိုလ်တွေကတက္ကရာဒိဋ္ဌိအာကြည့်လို့တက္ကရာဒိဋ္ဌိဆိုတာအတ္တမာနပေါ့ကိုယ့်ကိုယ်လုံးနိုင်တယ်ငါဆွမ်းနိုင်တယ်ဆိုတဲ့ဘုသူမှာဂိယုဆိုင်ဘူးဆိုတော့အတ္တမနလွှမ်းမှုဒါလည်းကိရိတာပဲနော်အတ္တမနဆိုတော့ကိရိတာတဲ့ကမနတရားလွှမ်းမှုထားလို့သူဟာမကြောက်ဘူးတတိရှိတယ်လို့ပြောကြရတာဖြစ်တယ်တကယ်တော့သူတို့စိတ်ဟာပျော့ညံ့တဲ့စိတ်ပါပဲတကယ်တရားပြီဆိုရင်တော့မကြောက်တာမရှိဘူးရှင်းတော့လူကြီးတယောက်တဆေ6တယ်လို့ပြောတယ်သူကတဆေကိုမကြောက်ဘူးဆိုပြီးတော့မကြောက်ဘူးဆိုတာနဲ့သူ့ကိုတဆေ6တဲ့အခါကျတော့ကြာတဲ့အခါကျသူကတော့ငါ့ကိုမလုပ်ပါနဲ့ငါတဖြည်းဖြည်းယွန်းလာပြီကြောက်လာပြီလို့ဆိုပြောတယ်မကြောက်ဘူးဆိုတဲ့အချိန်မှာသူ့ရဲ့အတ္တမနလွန်ကဲနေတဲ့အချိန်မှာသူမကြောက်ပြီမဲ့လို့တဖြည်းဖြည်းလွန်မှုလာတဲ့အခါကျတော့သူကြောက်သွားတယ်အဲ့ဒါတော့ပဲအခုတော့ယသောဗျာကမကြောက်ဘူးလို့ပြောတာဘာကြောင့်ပြောလဲသမ္မာဝိမုဒ္ဒမဂ္ဂံသောနိလန်းဖြင့်ကိဋ္တာညေကြီးတွေကယသောဗျာစိတ်ဟာလွတ်မြောက်တယ်လွတ်မြောက်ပြီးဖြစ်တယ်လွတ်မြောက်ပြီးဖြစ်လို့ယသောဗျာစိတ်ဟာကြောက်ရွံ့ခြင်းကင်းတယ်သူဆိုရမှာအဲ့တော့ကြောက်တယ်ဆိုတာဝိရမသောယဘာစိတ်ဖြစ်တာတော့ဆိုဒေါသစိတ်ဖြစ်တာသောတာစိတ်ကတက်ကြွတဲ့အခါမှာသူများကိုရိုက်ချင်နှက်ချင်ဆုံးနစ်သွားတဲ့အခါမှာကြောက်တာသူကကြောက်ချင်းကလည်းဒေါသပဲမုံချင်းကလည်းဒေါသပဲအဲ့တော့ချစ်ချင်းကလောဘကြောက်ချင်းကြတော့ဒေါသမုံချင်းကြတော့ဒေါသဒီလိုသွားတာကိုကိုတတိရှိတယ်လို့ထင်တာကြတော့ဒိဋ္ဌိတက္ကရာဒိဋ္ဌိအဲ့လိုမြတ်စွာဘုရားကဗန္ဓလုံမှန်းကိုထုတ်ဖို့ပြောလိုက်တဲ့အခါသူဟာသူလုံမှန်းသိသွားလို့စိတ်ပြည့်လက်ပြည့်နဲ့အဲ့ဒီနေရာကပြန်ပြီးထွက်ခွာသွားတယ်ဆိုတယ်။နောက်ဂိဏုတိဟသုတ်ဆိုနောက်တသုတ်မှလည်းမှတ်တမ်းတင်ထားပြန်တယ်။အဲ့ဒီအချိန်မှာတော့ရာဇဂျုံမျိုးကကိစ္စကုတ်တောင်မှမဟုတ်ဘူး။သာဝတိမျိုးကအနာရဝိတတိလူတန်းထားတဲ့ဇေရွန်အကြောင်းမှာဖြစ်ပျက်တဲ့ကိစ္စတစ်ခုပဲအဲ့ဒီချိန်မှာဇေရွန်အကြောင်းမှာမြတ်စွာဘုရားဟာမြားပြားလှတဲ့ပရိသတ်ကြီးအလဲမှာတရားဟောနေတာဘုရားတရားတော်ကိုလူတွေကလာပြီးတော့နားရောက်ကြတယ်တရားကိုအာယုံဆိုင်ပြီးတော့နားနေကြတယ်ယသောဗျာရဲ့တရားပွဲမှာဒုဒုပရိသတ်တွေနားနေတာအဲ့ဒါကိုမဏ္ဍကြီးကမြင်လိုက်တဲ့အခါကျတော့အော်ဒီယဟန်ဂေါရမဟာပရိသတ်ဘုရားစွာရဲ့အလဲမှာပရိသတ်တွေခြံရံပြီးတော့တရားဟောနေတယ်ပရိသတ်တွေခြံရံနေဆိုတာဝှယံပြီးတော့တရားဟောတဲ့ဆိုယသောဗျာထိုင်မုံထိုင်နီးပရိသတ်တွေထိုင်မုံထိုင်နီးစာပေရကြည့်ပဲဆိုလို့ရှိရင်မြတ်စွာဘုရားအလဲကောင်းအောင်ထိုင်တာအရှိဘက်ကိုမျက်နှာလဲပြီးတော့ထိုင်နေမြတ်စွာဘုရားရဲ့နောက်ကျောကယဟန်တွေကမြတ်စွာဘုရားဘက်ကိုမျက်နှာလဲပြီးတော့ဝန်းရံပြီးထိုင်ကြတယ်ဘုရားကရှေ့တုန်းကယဟန်တွေကနောက်ကျောကဝန်းရံတယ်ကျန်တဲ့လူတုပရိသတ်ကမြတ်စွာဘုရားရဲ့ရှေ့မောက်တဲတဲ့ကနေပြီးတော့ဝန်းရံပြီးတော့ထိုင်ကြတယ်ပြောမယ်ဆိုရင်ယဟန်နေထိုင်တာလဲပတ်တော့ပုံမဲ့လူတွေထိုင်တာလဲပတ်တော့ပုံမဲ့နော်ယသောဗျာကိုဝန်းရံမိသားဖြစ်သွားတယ်အရှိမျက်နာဘက်ကယသောဗျာရဲ့မျက်နာတူယူကလူတွေပြိတ္တတွေကထိုင်နေနောက်ကျောကယဟန်နေကထိုင်နေအလုံးပြိတ္တဟာယသောဗျာကိုဝန်းရံထားပြီးတော့ယသောဗျာကအလဲကောင်းအောင်ထိုင်အဲ့တော့တရားနာတဲ့ပရိသတ်တွေကတော့ဘ
ဘယ်သူနဲ့ဘယ်သူကမှမြတ်စွာဘုရားနဲ့မဝေးလာဘူးပေါ့ဝင်ရပြီးတော့ထိုင်နေဆိုအဲ့လိုဘိရင်သက်တွေဝင်ရပြီးတော့ထိုင်နေတဲ့အချိန်မြတ်စွာဘုရားတရားဟောနေတာဘာတရားဟောတယ်လို့တော့ဒီထဲမှာဖော်ပြဘူးအဲ့ဒီတရားကိုအဓိကပြောချင်တာမဟုတ်ဘူးအတရားဘွယ်ကိုလာပြီးတော့မနက်ကလာပြီးတော့နှောက်ရက်တယ်ဘာအတွက်သူကနှောက်ရက်တာတော့ဆိုဝိသကုကမ္မယတဲ့တရားနာပရိသတ်တွေကအာယုံဆိုင်ပြီးတော့နာတာနာလို့ရှိရင်သူတို့ရဲ့အသိပညာမျက်စိတွေပွင့်သွားမယ်ဒါတင်စားထားတာမျက်စိဆိုညံပွင့်သွားမယ်အဲ့တော့ပညာမျက်စိတွေပွင့်သွားမှကို तू ကမလိုလားဘူးလူတွေအသိတရားရသွားမှကိုမလိုလားဘူးဒါကြောင့်မို့အဲ့ဒီအသိတရားမရဖို့အတွက်ပညာမျက်စိမပွင့်မှုအတွက်ရှိရကျက်နဲ့လာပြီးတော့မြတ်စွာဘုရားစီနှောက်ရက်ပြီးတော့ပြောဆိုတာဘလို့နှောက်ရက်တာတော့ဆိုကိဉ္စုတိဟောဝနတတိအတံပေးလိုက်တာပေါ့ကိုရောကချင်းသေးတဲ့ကောင်လူပိယဒအလဲမှာရဲရဲတင်းတင်းနဲ့အတံကျဲကျဲနဲ့ပြောနေတယ်ပရိသယံဝိသရရောပရိသတ်တဲ့မှာမကြောက်မရွံ့မြတ်စွာဘုရားတရားဟောတယ်ဆိုတာအလုံးစုံမြတ်စွာဘုရားကိုယုတ်သိလေးစားစွာနားထောင်အောင်ပြီးတော့နေကြတဲ့အချိန်မှာမြတ်စွာဘုရားရဲရင်ပြတ်သားစွာသူဟောရရှိတာဟောနေတာလေအဲ့ဒါကိုပြောတာဘယ်လိုလဲတဲ့ချင်းသေးကြီးလူပရိသတ်တွေဝန်းရံပြီးတော့ဟိတ်ဟောက်နေပါလားပေါ့သူပြောကြတယ်ရှင်းတဲ့နဲ့တရားစကားတွေပြောနေတာပါလားပฏิမန်လောဟိတေအဋ္ဌတေအဋ္ဌိပฏิမန်လာဆိုတာမန်လာဆိုတာလက်ဝိသမားကိုပြောတာပေါ့စင်သမားလက်ဝိထိုးတတ်တဲ့လူပฏิဆိုတာပြိုင်ဘက်ပฏิမန်လာပြိုင်ဘက်စိန်ခေါ်တဲ့လက်ဝိသမားကိုရောမှာရှိတယ်ကိုကိုကိုငါတော်ဆုံးတတ်ဆုံးလို့မထင်နဲ့ပေါ့ပြောချင်တာတော့ကိုရောမှာစိန်ခေါ်နေတဲ့ပုဂ္ဂိုလ်ရှိတယ်လက်ဝိကျိုးဝိုင်းပေါ်မှာပြိုင်မယ်ဆိုပြီးတော့စိန်ခေါ်နေတဲ့လက်ဝိပြိုင်ပွဲသမားရှိတယ်ဒါတင်စားပြီးတော့ပြောတာနော်ပฏิမန်လောဟိတေအဋ္ဌိပိသတဲ့မှာငါတတ်တယ်ဆိုပြီးတော့ရဲရဲတင်းတင်းကြီးပြောမနေနဲ့ပေါ့ကိုယ်တော်စိန်ခေါ်မဲ့လူရှိတယ်ဝိသိတဝီနုမင်ညတိကိုကိုကိုအောင်မွေးရပုဂ္ဂိုလ်ကြီးလို့ထင်မနေနဲ့မြတ်စွာဘုရားကိုလာပြီးတော့ပိသတ်လည်းမသူကရှုတ်ချတဲ့သဘောပြောတာနော်ရှုတ်ချပြီးတော့ပြောတာအဲ့လိုပြောလိုက်တဲ့အခါမြတ်စွာဘုရားကသူ့ကိုတရားဟောရင်းကနေဘာတုံ့ပြန်ပြောလိုက်တော့ဆိုနတန်တိဝေမဟာဝီရာပရိသတ်သူဝိသရရာပရိသတ်ရသောအပြင်ပရိသတ်ဆိုတာလူတွေကကြောက်ကြတယ်လူများလို့ရှင်ကြောက်လို့မှအတန်တုံနေလေတချို့ဆိုလူကြားတဲ့စကားပြောရင်တန်တုံနေမတ္တထရံလည်းတုံနေအဲ့တော့လူမကြောက်တဲ့လူကလည်းရှိတော့ရှိပါရသောအပြင်ကြောက်တတ်ကြတယ်အဲ့ပရိသတ်သူဝိသတရာဆိုတာပရိသတ်ထဲမှာကြောက်ရွံ့ခြင်းကင်းတဲ့ပုဂ္ဂိုလ်ဆိုတာအခုခေတ်အနေနဲ့ပြောမယ်ဆိုလို့ရှိရင်ပရိသတ်ထဲမှာမကြောက်မရွံ့လို့ပြောရမလားအဆိုးတော်တွေတို့ပါလို့တဲ့လူတွေတို့အဲ့ဒါတွေပရိသတ်ထဲမှာသူတို့ကြောက်ရွံ့ခြင်းမရှိဘူးလူရွှေတော်တွေတို့သူပရိသတ်တော့စင်မွားတက်ပြီးတော့ပြောတဲ့လူတွေမကြောက်တဲ့လူတွေပေါ့နော်ကြောက်ရွံ့မရှိဘူး။ရတော့အဖြစ်လူတွေကတက်ပြီးတော့လူချားထဲမှာအမြင့်တက်ပြီးစကားပြောရမယ်ဆိုရင်ပထမတော့ကြောက်တာ။ဘုန်းကြီးတွေလည်းတရားပြင်ပေါ်တက်ပြီးတရားဟောရမယ်ဆိုရင်တုံနေတာ။နော်။ကြောက်တယ်။ကြောက်ကြတယ်။ကိုယ်လည်းကြောက်ဖူးတာပဲ။တော့လူချားထဲစကားပြောဖို့ဆိုတာလူတိုင်းရဲ့ဝန်တာမဟုတ်ဘူး။အဲ့ပိဋကကြောက်တယ်ဆိုတာမျိုးမျိုးလည်းရှိတယ်ပေါ့မဟုတ်တာလှုပ်ထားတဲ့လူကလည်းပိဋကကြောက်တယ်
ရှက်တတ်တဲ့လူကလည်းပရိသတ်ကိုကြောက်တယ်။တော့မြတ်စွာဘုရားကျတော့အဲ့လိုပရိသတ်ကိုယွံ့နာကြောက်တာမရှိဘူး။ဒါကြောင့်မို့နရန္တိဝေမဟာဝီရာပရိသာသူဝိသတ။ရှေဆွမ်းတတ္တိရှိတဲ့ပုဂ္ဂိုလ်တွေဟာတဲ့ပရိသတ်လည်းကြောက်ရွံ့ခြင်းကင်းပြီးတော့ကိုပြောစရာရှိတာကိုပြပြသားသားပြက်ပြက်သားသားပြောတယ်ပေါ့ပြက်ပြက်သားသားပြောနိုင်ကြတယ်တထာဂတဗလပတ္တာထုံးစံနဲ့အညီလောကမှာဖရာရဲ့လို့ပွင့်လာတဲ့ပုဂ္ဂိုလ်တွေဟာဗလပတ္တာခွန်အားအပြည့်ရှိကြတယ်ဘယ်သူမှကြောက်မှာမဟုတ်ဘူးခွန်အားအပြည့်ရှိကြတယ်တေနာလောကေဝိသတ္တိကံလောကမှာပြန့်နှံ့လွှမ်းမိုးနေတဲ့တဏှာတရားကိုကြောဖြတ်ပြီးသားဖြစ်တယ်ဒီမှာတော့ကိလေသာတွေကိုကြောဖြတ်ပြီးတယ်လို့မပြောဘဲနဲ့တဏှာကိုအဓိကထားပြောလိုက်တယ်ဆိုလိုတာကတော့လောကမှာတွေ့တာမှုရှိတဲ့လူကကြောက်တာလောဘရှိတဲ့လူကကြောက်တယ်ဘာကြောင့်ကြောက်တုံးဆိုရင်လောဘကိုအကြောင်းပြုပြီးတော့ကိုယ့်ဘဝဆုံးရှုံးမှကြောက်တယ်နေနာမှကြောက်တယ်ကဲ့ရဲ့မှကြောက်တယ်အဲ့ဒါတွေတွေးပြီးတော့ကြောက်တာဟိုလောဘရှိတော့အဲ့တော့လောဘရှိတဲ့နောက်ကဒေါသလာတယ်လောဘရှိသည့်အတွက်ကြောင့်ဒေါသကြောက်တဲ့စိတ်ကြတော့ဒေါသစိတ်လို့ပဲခေါ်တယ်လောဘစိတ်ခေါ်တာမဟုတ်ဘူးလောဘရှိနေလို့ဒေါသရှိလာတယ်ပေါ့နော်အဲ့တော့မြတ်စွာဘုရားကတော့တိဏ္ဏလောကေဝိတ္တိကံလောကကြီးမှာဖြန့်ကျက်ထားတဲ့သုံးဖို့ဆွဲလန်းတက်မြတ်တဲ့တဏှာကိုကြော်လွားပြီးသားဖြစ်လို့စိတ်ခွန်အားတွေပြေဝရှိနေတယ်တဲ့တထာဂတဗလပတ္တာစိတ်ခွန်အားတွေပြေဝရှိလို့ဒါကြောင့်မို့လို့ငါကိုဘသူကစိန်ခေါ်စိန်ခေါ်ငါဟာအောင်းနိုင်သူဖြစ်လို့မကြောက်ဘူးလို့ပြောလို့တာပဲဒါနော်ငါကြောက်စရာဖြစ်ဘူးလို့အဲ့လိုမြတ်စွာဘုရားရဲ့တုံ့ပြန်ချက်ကိုကြားလိုက်ရတဲ့အခါမှာငာမှန်းတည်သွားပြီဆိုပြီးတော့စိတ်ပြည့်လဲပြည့်နေထိုနေရာကနေထွက်ခွာသွားပြန်တယ်ဒါကကိဉ္နုတိဟာတုတ်တံတခါတက္ကလိကတုတ်တက္ကလိကတုတ်ဆိုတဲ့တုတ်တံရဲ့မှတ်တမ်းအရာပြောရမယ်ဆိုမြတ်စွာဘုရားဟာရာဇဂျုံမြို့ပေးမဲ့ပေးထားတဲ့မထကုတ်စီဆိုတဲ့ဥယျာဉ်ထဲမှာသရင်သုံးနေထိုင်တယ်မထကုတ်စီဆိုတာမထဆိုတာနင်းနေဖြက်စီခြင်းကုတ်စီကဝမ်းပိုက်အစန္တသလေးတရေတီတဲ့အခါမှာအစန္တသရဲ့မိခင်ကချင်းချင်းဖြစ်လာချင်းချင်းတက်တယ်သူရဲ့စိတ်ဆန္ဒဘာဖြစ်လာတော့ဆိုဖေမိသရမင်းကြီးရဲ့သွေးကိုတောက်ချင်တယ်ချင်းချင်းတက်လာဟောချင်းချင်းတက်တယ်အဲ့တော့ချင်းချင်းတက်တာအာသာမပြေနိုင်တော့စိတ်ကဆွဲလန်းပြီးတော့နေတာပြောလဲမပြောရဘူးပေါ့ဖေမိသရမင်းကြီးကိုဖွင့်ရပြီမပြောရဘူးအစတသရဲ့အမေမိဖုရားကဝေဒေဟီဆိုတဲ့မိဖုရားဝေဒေဟီဆိုတဲ့မိဖုရားသူကကောသလမင်းရဲ့နှမတော်ဆွေကြီးမျိုးကြီးကိုကောသလတိုင်းကြီးကိုအုပ်ချုပ်တဲ့ဖယင်းရဲ့နှမဆိုတော့တမန်မိဖုရားမဟုတ်ဘူးမထေရရှားမိဖုရားမဟုတ်ဘူးဆွေကြီးမျိုးကြီးတဲ့အမိဖုရားဆိုတော့သူကအကြီးကဲမိဖုရားဖြစ်တယ်ပေါ့အဲ့ဒါလို့သူချင်းချင်းတက်တာကိုမပြောပြောရမှာမပြောရဲလို့မပြောဝဲနဲ့နေရင်ကနေပြီးတော့တဖြည်းဖြည်းပိန်လာလူဟာဆန္ဒမပြည့်ဘူးဆိုရင်တဖြည်းဖြည်းအစားအသောက်ပြက်လာပြီးတဲ့အခါမှာချောင်ကြလာတယ်ပေါ့လေပိန်လာတဲ့ဆိုတော့မျက်နှာတွေပဲချောင်သွားမှာပေါ့နော်အဲ့တော့ဗိမိသရမင်းကြီးကဘာဖြစ်တာလဲလို့မေးတဲ့အခါမှာသူလူရင်ဆန္ဒမပြည့်ဘူးဆိုတော့တော့ပြောတော့ဘာလိုချင်တာလဲဆိုတဲ့အခါကျတော့ခုနသူ့ရဲ့ဆန္ဒအဲ့ကြတော့မှဘယင်ကအတင်းမေးတာအတင်းမေးတော့မှဘယင်ကြီးရဲ့လက်မောင်းသွေးကိုသူကတောက်ချင်တာ
ကျန်ရင်ဖမ်းမှာချင်းချင်းတက်တယ်ကျန်ရင်ဖမ်းမှာချင်းချင်းတက်တယ်စကိုင်းမှာရှိတဲ့ရှိစရာမောစရာပြောရတဲ့ဆရာတော်တပါးအသားမဲတယ်သူကအသားတော်တော်မဲတယ်မဲတာမှအာဖရိကကပ်ပလီတွေရောင်မျိုးပဲသူကပြောတယ်သူ့မဲတော်ကတဲ့သူကိုယ်ဝန်လွယ်ထားတဲ့အချိန်မှာထုံးကိုချင်းချင်းတက်လို့သူအသားမဲတာလို့ပြောတယ်။နော်။တရားကြီးကပြောတာပါတကယ်။သူကလည်းအဲ့လိုပြောတယ်။ထုံးကိုချင်းချင်းတက်လို့သူအသားမဲတာ။အမှန်ထုံးချင်းချင်းတက်ရင်ဖြူရမှာပေါ့။သူအသားမဲလို့ထုံးချင်းချင်းတက်တာဆို။အချင်းချင်းကြီးကပြောတဲ့အခါမှာအဲ့လိုပြောတာ။ကြားခဲ့ရဘူးလေပေါ့။အဲ့တော့ချင်းချင်းတက်တယ်ဆိုတာရှိတယ်ပေါ့။ဖြစ်တယ်ဖြစ်တာရှိတယ်။အဲ့တော့နမိတ်ဖတ်တဲ့ပုံနေတော်တွေကနေပြီးတော့ဒီတဲ့င်းလဲကြားရောဟာဝေရဟိမိပြားမွေးတဲ့ကလာကလေးကတော့ဖီးအင်းကြီးကိုတတ်လိုက်မယ်သူတော့ချက်ချင်းနမိတ်ဖတ်လိုက်တယ်ဖီးအင်းကြီးရဲ့ရန်သူဖြစ်လိုက်မယ်ဖီးအင်းကြီးကဒီသားရဲ့တပ်ဖြတ်တာခံလိုက်မယ်ဆိုတော့ဝီရိအမိပြားထိတ်လန့်သွားတာသူဝေးတဲ့သားကဘယင်တတ်မယ်ဆိုတော့သူဘယ်လိုလုပ်နှစ်သက်နိုင်မလို့ဒါကြောင့်မလို့ကိုယ်ဝန်ပြတ်ကြအောင်သူကနင်းခိုင်းနေနှိပ်ခိုင်းနေအဲ့ဒါလုံတော့ဘယင်ကြီးကမလုံရဘူးလို့ပြောတဲ့အခါအဲ့ဒီဥယျာဉ်နဲ့သွားထွက်ပြီးလုတာဥယျာဉ်သွားမယ်ဆိုပြီးတော့ဥယျာဉ်ထဲမှာသူကသို့တော့ဟိုကအဇတတလောင်းကိုကလည်းခေါင်းမာတယ်။ဘာဖြစ်ဘူးသူကခေါင်းမာတယ်။နောက်ကျတော့ဘယင်ကသိတဲ့အခါကျတော့ပြည်ပြားကြီးကိုစောင့်ချပြီးတော့တားလိုက်တယ်။ဘယ်မှမသွားရဘူး။ပြည်ပြားနာမှာစောင့်ချက်တွေချထားလိုက်တော့ပြည်ပြားရက်သွားလို့လည်းမရဘူး။သူလုံးချင်တာလည်းလုံးလို့မရတော့ဘူး။အားလုံးကအစားတော့ကစားပြီးတော့ရှင်နေကကိုဝန်အနေဖြစ်မဲ့ဟာဆိုရင်တခုမှမလုပ်အောင်စောင့်ကြည့်ခိုင်းတာအဲ့ဒီအနေအဲ့ဒီဥယျာဉ်ကမိဖုရားကသွားတော်ပြီးတော့ကိုဝန်ပြက်ကြအောင်ဆိုပြီးတော့နှိမ့်နေတဲ့ဥယျာဉ်ဖြစ်လို့မတ္ထကုတ်စီလို့နာမည်တွင်သွားတာနော်ဖခင်ကဘေးမဲ့ပက်တာလေအရင်နာမည်ရတော့ဘာနာမည်တော့မသိဘူးအဲ့ဒီဇလံပေါ်ပြီးတဲ့နောက်ကြရမှာမတ္ထကုတ်စီဝမ်းပိုက်ကိုနှိမ့်နေဖြစ်စီးတဲ့ဥယျင်ဆိုပြီးတော့အဲ့နေရာလေးကအဲ့လိုတွင်သွားတယ်ဒါကြောင့်မို့ဒီသုံးတန်မှာဧကံတမယံဘဂဝါရာဇဂေဝိရတိမတ္ထကုတ်စိတ်တမိမိဂရာယိရာဇဂျုမျိုးတော်နဲ့မလှမ်းမကန်လေးမှရှိတယ်သူကမျိုးအပြင်တအားကြီးမဝေးဘူးအဲ့ဒီမတ္တကုတ်စီဆိုရဲဖိမဲ့ပွဲတဲ့ဥယျာဉ်ထဲမှာမြတ်စွာဘုရားသရင်သုံးနေတာအဲ့ဒီဝေလူဝံပြင်ဇီဝကရဲ့တရဥယျာဉ်ဆိုတာလက်ရှိသေးတယ်သူကတော့မျိုးနဲ့နည်းနည်းလေးအပြင်လှမ်းနေပေါ့ပြင်လှမ်းနေအဲ့တော့ဝေလူဝံဥယျာဉ်ဝေလူဝံဥယျာဉ်ရှိတယ်ဆရာဇီဝကရဲ့တရဥယျာဉ်ရှိတယ်အခုမတ္ထကုတ်စီဆိုရဲဥယျာဉ်ရှိတယ်အဲ့ဒီမှာမြတ်စွာဘုရားသရင်သုံးတဲ့နေရာ၄ပေါ့အဲ့ဒီမြတ်စွာဘုရားဟာမတ္ထကုတ်စီဆိုရဲဒီရက်မှာဒီဥယျာဉ်ထဲမှာသရင်သုံးနေတဲ့အချိန်ကဘာဖြစ်တုံးဆိုဘာကြောင့်ဒီမှာသရင်သုံးနေတုံးဆိုတေနာခောပနသမယိနပကဝတောပါတော်တကလိကာယခတောဟောတိရသော်ဗျာခြေတော့ကြောက်ခဲမှန်ထားတယ်တဲ့ဟုတ်ကြောက်ခဲတန်ရထိထားတယ်အဲ့တော့ဒေဝရကကြောက်တုံးနဲ့မပြီးတော့ရသော်ဗျာအပေါ်မှာကြောက်တုံးကိုပြစ်ချတဲ့အချိန်မှာအခြားကြောက်တုံးတစ်ခုကနေပြီးတော့အဲ့ကြောက်တုံးနဲ့တိုက်ပြီးတော့ကြောက်ဖက်ကလေးကကွာပြီးရသော်ဗျာခြေတော့သွားမှန်းအဲ့ဒါကိုပြောတာနော်ကြောက်ဖက်လေးသွားမှာအဲ့တော့ဒီသုတ်တန်ကတနေရာမှာလည်းပဲဒီ
မနက်နဲ့မပတ်သက်တဲ့သုတ်တံတစ်ခုရှိသေးတယ်။တက္ကလိကသုတ်ဆိုတာ။အခုကတော့မနက်အကြောင်းမို့သူကသုတ်တံတစ်ခုတသက်ခွဲခြားပြီးတော့မှတ်သားထားတာ။အဲ့တော့တက္ကလိကာယခတောဟောတိ။ကြောက်တုံးကြီးကပဲ့ကြလာတဲ့ကြောက်ဖက်ကလေးကမြတ်စွာဘုရားခြေတော်ကိုလာမှန်ထားတာရှိတယ်တဲ့။အိတ်တန်ရကြောက်ဖို့လို့အဲ့မတ္တကုတ်စီမှာမြတ်စွာဘုရားသတင်းသုံးတာ။အဲ့ဒီလိုနေတဲ့အချိန်မှာဘုသာတုတံဘဝပကဝတောဝေဒနာဝတ္တံတိသာရိတိကဒုက္ခတိတ်ပါခရာကတုကအတတာအမနာပါတဲ့ယသောဗျာခံစားနေရတဲ့ဝေဒနာနဲ့ပတ်သက်ပြီးတော့ဖော်ပြတယ်ဘုသာဝေဒနာဆိုတာနာကျင်ပြီးတော့ပြင်းထန်တဲ့ဝေဒနာခံစားနေရတယ်ဆိုတာခြေတော့ဆိုတာကခလုတ်တိုင်နဲ့တောနာတာလေချီပြားလက်ဖျားလို့ဆိုတာအလုံးနာတော့အဲ့တော့မြတ်စွာဘုရားချီမဟုတ်ကြောက်ခဲမှန်နေဆိုတာသေးသေးမဟုတ်ဘူးတားနာတယ်အဲ့ဒါကြောင့်မို့လို့ဘုသာဝေဒနာဝတ္တန္တိတာရိရိကခန္ဓာကိုယ်မှာဖြစ်တဲ့ဆင်းရဲဒုက္ခဝေဒနာခံရခဲ့တဲ့ဝေဒနာတိတ်ပါပြင်းပြတယ်ခရာကြမ်းနမ်းတယ်ကတုကဆက်တယ်ပြင်းထန်တဲ့အတ္တတာအမနာပါဘယ်လိုမှခံနိုင်စရာမရှိတဲ့ပြင်းထန်တဲ့ဝေဒနာမြတ်စွာဘုရားဟာအဲ့ဒီချိန်မှာခံစားရတယ်လို့ဝေဒနာတွေဖြစ်ပေါ်နေတယ်လို့ဆိုလိုတယ်ခြေတော်ကိုကြောက်တုံးမှန်ထားတဲ့ဝေဒနာဖြစ်ပေါ်နေတယ်တာသူရံဘဂဝါတတော်သံသံသောအဓိဝါတေတိအဝိဟညာမနောသို့သောတမန်ပုဂ္ဂိုလ်တွေလို့မဟုတ်ဘူးတဲ့မြတ်စွာဘုရားကအဝိဟညာမနောနားလိုက်တာလို့မကြီးဘူးကြီးတာမရှိဘူးညနာရှုပ်မနေဘူးကြီးလည်းမကြီးဘူးနားတော့နားနေတာပဲနော်ခုခေတ်လိုပိန်ကီလာဆေးပါမရှိတာအဲ့ခေတ်ကအဲ့ဘယ်မှနားအဝိဟညာမနောကြီးယူခြင်းမရှိဘူးတဲ့တတော်တမ္ပဇာနောအမြဲတမ်းဝေဒနာပေါ်မှာရှုမှတ်နေတဲ့တတိသို့မဟုတ်တမဘဝင်စားပြီးတော့ဝေဒနာကိုခွာထားတယ်အဲ့ဒါလို့တတောတမ္ပဇာတော့တတိနဲ့ပဲဆင်ញင်တရားနဲ့ပဲတတိတမ္ပဇညာတတိအတိနဲ့ပဲညည်းညူခြင်းမပြုဘဲနဲ့ဝေဒနာကိုခံစားတယ်တဲ့အဲ့ဒါလို့ဝေဒနာခံနေရတဲ့အခါမှာလမ်းလျှောက်နိုင်တာမှမဟုတ်တာထိုင်တော့မထိုင်နိုင်ဘူးကြောက်ခဲမှန်ပြီးတဲ့အချိန်ကလေးကမြတ်စွာဘုရားကိုထမ်းစင်နဲ့ထမ်းပြီးတော့ဟိုလေလျောက်နေတဲ့ထမ်းစင်မျိုးနဲ့ထမ်းပြီးတော့ထီကိုသဲလာခဲ့ကြတာရဟန်းနေရဆရာဇီဝကကနေပြီးတော့ကုသပေးနေတာအဲ့ဒီအချိန်အဲ့တော့ခဲမှန်ထားတဲ့ခြေတော်ရဲ့ဒဏ်ရာကြောင့်မြတ်စွာဘုရားဟာစတုကုဏသံဃာတိန်ပညပိတဝါအချာခုခေတ်လို့အိယာကောင်းကောင်းရှိတာမှမဟုတ်တာဗျာဆောဗျာအိတ်တာမှမဟုတ်တာအဲ့လိုတမန်ခုပြစ်လေးပေါ်မှာကိုရောမြတ်သုံးနဲ့နှစ်ထပ်သင်္ကန်းကြီးကို၄កောက်ခေါက်လိုက်တာနှစ်ထပ်သင်္ကန်းကို၄កောက်ခေါက်လိုက်တာဒါကတော့နှစ်ခေါက်နော်နှစ်ခေါက်ကို၄កောက်ခေါက်လိုက်တဲ့အခါမှာအောက်ကတက်တက်တာတာရှိသွားသင်္ကန်းကိုလေးကောက်ခောက်ပြီးတော့ခင်းတယ်အဲ့ဒီပုံမှာပဲလက်ရပဲစောင်းပြီးတော့ဒီလက်ရခြေပေါ်မှာလက်ဝဲခြေတော့လွှဲဖက်တင်ပြီးတော့တတိတံပဇိညာတတိအတိနဲ့ပဲမြတ်စွာဘုရားလဲလျောင်းပြီးတော့နေတယ်လဲလျောင်းအိပ်ဆက်နေတယ်လို့သူဆိုလို့ဝေဒနာဖြစ်နေတော့လှုပ်ရှားနိုင်ခြင်းမရှိတော့အဲ့ဒီမှာအဲ့ဒီမှာဥဒ္ဒနာသိညာမနတိကတ္တဝဘယ်ချိန်ထမယ်ဆိုတာပပဟုတ်ယောဂမပြောင်းမချင်းမထနိုင်ဘူးလေအဲအကြောင်းဘုလို့ထမယ်အချိန်နေသတ်မှတ်ချင်းမထဘူးယောဂတတ္တတိထီအောင်မြတ်စွာဘုရားလှဲနေရတယ်လို့ဆိုလိုတယ်ပေါ့အိပ်ပြောတာမပြောတာမဟုတ်လှဲနေတာနော်အဲ့ရဘုံမှာလှဲနေတယ်
အဲ့လိုဖျားလဲနေတဲ့အချိန်မှာဆိုရင်တမ္ပတိမြမကြီးလည်းလာတယ်တခြားမင်းလည်းလာတယ်နတ်တွေလည်းလာကြတယ်စတုမရနမင်းကြီးတို့လည်းလာတယ်လာပြီးတော့မြတ်စွာဘုရားကိုမြတ်စွာဘုရားရဲ့ကျမ်းမာရေးကိုလာရောက်ပေးကြတယ်လို့ဆိုတယ်သို့တော့မြတ်စွာဘုရားကဒီလောက်ပြင်းထန်တဲ့ဝေဒနာကိုညှဉ်းညူခြင်းမရှိဘဲနဲ့အပြုံးမပြတ်နေနိုင်တာကိုချိန်ပြီးတော့သူတို့ကမြတ်စွာဘုရားကိုချီးကျူးပြီးတကယ်တတိကောင်းမပါရဲ့နဲ့ချီးကျူးပြီးပြန်သွားကြတာအဲ့ဒါကိုတော့ဒီသုတ်တန်နဲ့မှတ်တမ်းတင်ထားဘူးတခြားသက္ကလိကသုတ်တန်မှတသက်အလို့မှတ်တမ်းတင်ထားတယ်အခုဒီသုတ်တန်မှာတော့ခြေတော့ကြောက်ခဲမှန်ထားလို့ဒေဝရလက်ချက်နဲ့ထိထားလို့မြတ်စွာဘုရားလျောင်းဆက်နေတဲ့အချိန်မှာလာရောက်တဲ့ထဲမှာမြမမင်းကြီးတရားကြီးလာကြတဲ့အကုန်လုံးအဲ့ဒီမဲ့သူတို့ကတော့ဖရာကိုချီးညူစိတ်နဲ့လာကြတာအခုလာတဲ့လူကတော့မနတ်မနတ်ကတော့လှောင်မှုပြောင်မှုလာတာသူကဖရာစီသူလည်းရောက်လာသူကတော့လူနာမေးဖို့လာတာမဟုတ်ဘူးနော်လှောင်မလို့ပြောင်မလို့လာတာရသော်ဖရာလဲလျောင်းနေတယ်တွေ့တဲ့အခါကျတော့သူကလာတယ်ဘာပြောတော့ဆိုပြောရတဲ့သူကရန်စတာပေါ့နော်မန္တိယနုခောသေးသည့်ဥရဟုကာဝေယမတ်တော်ဒီကိုရောပြောညာနဲ့စိတ်နဲ့အိတ်နေတာလားဒါမှမဟုတ်ဘူးကဗျာဆက်ဖို့စိတ်ကူးရင်ပြီးတော့အတွေးတွေနဲ့စိတ်ကူးရင်အတွေးတွေနဲ့အိတ်နေတာလားဘုရားလဲလျောင်းတာကိုလာပြီးတော့ပြောတာနော်ကဗျာဆက်ဖို့စိတ်ကူးရင်အတွေးတွေနဲ့လဲလျောင်းနေတာလားအထာနုတိသမစီရနတ်တန်တိကိုရောအိတ်နေလို့ကတော့ကိုရောမှာဘာကျိုးမှရမှာမဟုတ်ဘူးဧကောဝိဝိတေသေနာသနမိနေတာမူခောကိမိတာသုပတိဝါလူသူကင်းစိတ်နေတဲ့တိတ်စိတ်နေတဲ့အိယာမှာဩနိုင်မီးပြီးတော့ဘာဖြစ်လို့ဒီလိုအိယာမထဘဲနဲ့အိတ်နေရတာလဲလို့ရန်စတဲ့ဘေးကွန်းနဲ့လာပြီးတော့ပြောတာအဲ့လိုပြောတော့မြတ်စွာဘုရားတုံ့ပြန်ပြီးတော့ပြောတယ်နမန္တိယတရားမတရားမိငါဟာပြောညာနဲ့စိတ်နဲ့အိတ်ထားလည်းမဟုတ်ဘူးနာပိကာဝေယမတ္တာကဗျာဆက်ဖို့စိတ်ကူးရင်အတွေးတွေနဲ့ငါအိတ်နာလည်းမဟုတ်ဘူးတဲ့အထံသမစ္ဆအပေတသောကောငါမှာဆိုရင်စိတ်ဆိုတာတရားသားမှမရှိဘူးငါမှာဆိုရင်သောကဆိုတာမရှိဘူးဒါကြောင့်မို့လို့အရင်နဲ့နှလုံးထဲမှာတမိုးရှိတဲ့အချိုးကျစုတွေကိုသိရှိပြီးတော့ဧကောဝိဝိတေသေနာတနိသယမဟံသဗ္ဗဗုဒ္ဓံဒုက္ကပိသရဝအလုံးပေါ်မှာထားတဲ့ကရုဏတရားငါဟာအမြဲတမ်းရှိပြီးတိတ်ဆိတ်ငြိမ်သက်တဲ့အိယာမှာငါအိတ်နေတာဟာတောကကင်းကင်းနဲ့အိတ်နေတာသာဖြစ်တယ်မင်းထင်တဲ့အတိုင်းမဟုတ်ဘူးလို့အဆောပြပြောတာတရဝရီရဲ့အကျိုးအတွက်ငါဟာတရဝရီပေါ်မှာကရုဏာတရားနဲ့အမြဲတမ်းစဉ်းစားပြီးတော့သာအိတ်ဆက်နေတာဖြစ်တယ်ဆိုပြီးတော့ရသော်ပြတုံ့ပြန်ပြောရတဲ့မှာရေတံပိတံလံဥရတိပဝိထံဘုဟုံဘုဟုံဟရိယံဝေရမဏရှင်ဝရှင်ဝမှာမြားစုထားတဲ့ရှင်ကတော့စစ်ပွဲတစ်ပွဲသွားလို့ရှိရင်မြားနဲ့ပြစ်ခံရတာเนาะရှင်ဝမြားစုနေတဲ့ပုဂ္ဂိုလ်တွေတောင်းပါပဲတဲ့သူတို့ဟာစိတ်နှလုံးတုန်လှုပ်တာဖြစ်တော့လဲပဲဒီဝိဒသုပံလေဝရေတသံမှာရှင်တွေကမြားညောင်းကြီးမထုတ်ရခင်တောင်းပါပဲစုနေတဲ့မြားညောင်းခွဲပြီးတော့မထုတ်ရခင်တော့မပဲသူတို့ဟာလေအိတ်ဆက်ကြတာပဲတဲ့
။မြန်းကြောင့်တန်းလန်းရှင်ဝါမှာစူးနေတဲ့ပုဂ္ဂိုလ်တွေတောင်မှပဲအိတ်ဆက်ခွင့်ဆိုတာဘလောက်ပဲနာနာလူဟာပြန်မှန်းတဲ့အခါအိပ်ပျော်သွားတာပဲလေ။ဟော။သွားကြိုက်ရင်အိပ်ပျော်ဘူးကြပါလိမ့်မယ်။သွားကြိုက်နေတယ်။ခုခေတ်ကတော့နည်းနည်းပိန်ကီလာဆေးတွေရှိတော့ဖြေလို့တော့ရတာပေါ့ပိန်ကီလာဆေးမရှိခင်啊ဆိုရင်တော့ချိန်မိတ်ပြီးတော့ဒီလိုနေအဲ့ချင်းတော့အကြည့်တော့လဲအိပ်ပျော်သွားတာပါပဲအိပ်ပျော်သွားတယ်တေဝိဒသုတ်ပံလဘရိတတံရှင်ဝမြတ်မြတ်စုနေတာတော့မှပဲသူတို့အိပ်ကြသေးတာကတ္တမအဟံနာတုပိဝိဒတံလို့ငါရှင်ဝမှာမြတ်စုနေတာမှမရှိတာဒါတင်စားပြီးတော့ပြောတာလူတွေကြတော့ရှင်နေမြားစုတယ်ဆိုတာတဘာဝမြားကိုပြောတာမဟုတ်ပဲနဲ့ရာဂဖြစ်နေတဲ့ပုဂ္ဂိုလ်ရာရာဂစိတ်တရားပြင်းထန်နေတယ်ဒါမြားစုလားဒေါသဖြစ်နေတဲ့လူတွေကလည်းဒေါသနဲ့ရှင်ဝကိလေသာတွေစုနေတယ်မာမနာတွေအိတ်တမစ္ဆရိယတွေရှင်ဝမှာစုနေတယ်တော့လောဘအပူတွေဒေါသအပူတွေမောဟအပူတွေတောင်မှရှိနေတဲ့ပုဂ္ဂိုလ်တွေတောင်မှအိပ်ပျော်သေးတာငါကဘာလို့အိပ်မပျော်အောင်မလဲငါရင်ဝမှာစူးနေတဲ့ကိလေသာသာဂရသောမောဟဆိုမရှိဘူးပူစရာတစ်ခုမှမရှိဘူးဟောဒီလိုရှင်ဝမှာကိလေသာဆိုတဲ့အခံရခဲ့တဲ့လမ်းကြီးတွေစူးနေဟုတ်တယ်လေကလေးတွေလည်းစူးတာပဲစိတ်ကောက်နေတဲ့ကလေးတွေအိပ်တာပဲလေသူသမင်းကြွေးလို့မစားမိပဲအဲ့တော့အိတ်သွားတာ။အော်ဒေါသရှင်ဝတဲ့မှာရှိနေလေ။အိပ်ပျော်သွားတာပဲ။ရာဂရီရင်ဝမှာရှိနေတော့လေအိပ်ပျော်သွားတာပဲ။အော်ကိလေသာတွေရင်ထဲမှာစုနေပဲအိပ်ပျော်တာ။ငါမှာကတော့ကတ္တမဟာနာတုပိဝိဒတံလို့။ငါရင်ဝမှာစုနေတဲ့ကိလေသာညာကြောင့်ငါမှာမရှိတာ။ဘာကြောင့်ငါမှာပဲအိပ်ပျော်အောင်မှာလဲ။သက်ဆော့ပြအဲ့လိုတုံ့ပြန်ပြီးတော့လောကလူတွေနဲ့နှိုင်းရှင်ပြီးတော့မြတ်စွာဘုရားပြောတယ်ဇကန္နသင်္ကေအနိယမြားတဲ့ခီးသွားတဲ့လူတွေဟာချောက်ယွံပြီးတော့တန်တရားနဲ့ခီးသွားတာဥပမာဒီခီးကတော့ရိုင်းတရွာတွေလည်းရှိတယ်သုံးဖို့သဘုံတွေလည်းရှိတယ်ဆိုတော့ခီးကိုအတော်မဖြစ်လို့သွားကြပေမဲ့လို့ကြောက်ရွံ့တဲ့စိတ်နဲ့အဲ့ဒီခရီးကိုဖြတ်တန်းကြတာပဲတဲ့လူတွေဟာတန်တရားနဲ့လည်းခီးသွားကြရတာပဲမသွားမဖြစ်ဘူးနာပြီဘေးပြီးတွတ်တုံအဲ့တော့လူတွေဟာအဲ့လိုအန္တရာယ်များတဲ့ခရီးသွားရင်ခရီးမှာအိတ်ဆက်နားနေဖို့ဆိုတာကြောက်ကြတယ်ရသော်ရတော့ငါမှတဲ့အဲ့လိုအန္တရာယ်များတဲ့ခီးတွားရအောင်တော့ငါဆွေးရင်စိတ်မရှိဘူးအဲ့ဒီနေရာမှာအိတ်ရအောင်တော့ငါမှဆွေးရင်စိတ်မရှိဘူးတွားရလဲငါကြောက်เสียမလို့ဘူးအိတ်ဖို့လဲငါကြောက်เสียမလို့ဘူးလို့ဆိုလို့ပေါ့နော်ငါမကြောက်ဘူးရတ္တိတိဝါနာနုတပန္တိမမငါကိုညတွေနေ့တွေညတွေကငါကိုကြောက်အောင်မလုပ်နိုင်ပါဘူး။ဘာလို့ဆိုရင်ကြောက်တယ်ဆိုတာရင်ထဲကကိလေသာကြောင့်ဖြစ်တာ။အဲ့တော့နေ့တွေညတွေဘေးရန်အန္တရာယ်တွေကငါကိုကြောက်အောင်မလုပ်နိုင်ပါဘူးတဲ့။ဟာနေနပတမိကိုယ်စီလောကေ။ဘယ်နေရာသွားသွားဘယ်နေရာရောက်ရောက်ငါဖို့အကျိုးဆုပ်ယူသွားမယ်ဟာဆိုတာလုံးဝမရှိဘူး။တန္တမသူပိသဗ္ဗဗုဒ္ဓ ानु ကံပိနုကံပိသရဝရီပေါ်မှာကရုဏာတရားမေတ္တာတရားနဲ့ပဲငါဟာအိပ်စက်တာဖြစ်တယ်ဆိုလိုတာမြတ်စွာဘုရားကအိပ်စက်တာတောင်မှပဲသရဝရီရဲ့အကျိုးစဉ်းစားပြီးတော့အိပ်စက်တယ်မေတ္တာတရားနဲ့အိပ်စက်တယ်မေတ္တာပွားပြီးတော့အိပ်စက်တယ်ကရုဏာထားပြီးတော့အိပ်စက်တယ်လို့သူဆိုလိုတာပေါ့နော်အဲ့လိုမဏ္ဍကြီးကိုတရားစကားနဲ့တုံ့ပြန်ပြီးတော့ပြောလိုက်တဲ့အခါမှာသူကငါပြောရမှန်
တိသွားပြီဆိုပြီးစိတ်ပြက်လက်ပြက်နဲ့ထိုနေရာကနေပျောက်ွယ်ပြီးတော့ထွက်ခွာသွားတယ်ဒါကတက္ကလိကတုတ်မလာတဲ့စကားပေါ့နော်နောက်တစ်ခါပฏิရူပတုတ်ရဲ့မှတ်တမ်းကတော့ပယ်မာရုံဆိုရသော်ဗျာတဲ့တခါတော့ကောသလတိုင်းမှာဧကတာလာလို့ခေါ်တဲ့ဖြစ်မနာရွာတရွာရှိတယ်။ပုံနာတွေနေတဲ့ရွာပေါ့။ရွာရဲ့နာမည်ကဧကတာလာ။ပမာလူပြောရင်တဲ့အိန္ဒေရွာလို့ပြောလိမ့်မယ်ထင်ပါတယ်။နော်။ငါးအိမ်ရှိတဲ့ရွာပိစတာလာ။ငါးအိမ်ထောင်ရွာ။သူကတော့တဲ့အိန္ဒေရွာအခုပမာပြည်မှာလည်းတဲ့အိန္ဒေရွာရှိတယ်။ဧကတာလာဆိုတဲ့ရွာဧကဆိုရတိတာလာဆိုရအဆောက်အုံပေါ့အဲ့ဒီအဆောက်အုံတစ်ခုတည်းအိန္ဒိယနဲ့ရှိတဲ့ရွာအဲ့ဒီရွာကိုမြတ်စွာဘုရားအဲ့ဒီရွာမှာသရဉ်သုံးတယ်တဲ့သရဉ်သုံးတဲ့အချိန်မှာဘုရားကမဟာတိယဂိဟိပရိသယပြိဟုတော်ဓမ္မတိတိတိအဲ့ဒီရွာရောက်ခိုက်ပေးသတိချမ်းရံပြီးတော့မြတ်စွာဘုရားတရားဟောတယ်အဲ့ရလေးမှတရားဟောနေတော့မန္တကြီးကကြိလိုက်တယ်ရဟန်းကောရမဘာလို့နေလဲသူကကြိဘသူလုံးမဟုတ်လဲသူကအမြဲတမ်းကြိနေဘာလို့တော့သူကတခြားလုံးလည်းမရှိတော့ဒါပဲအလုံးလုံးနေတာနေမှာပေါ့နော်အယံခောတမနောကောရမမဟာတိယပရိသယပြိဟုတော်ဓမ္မတိတိတိအော်ရဟန်းကောရမလူပိဋ္ဌတ်တွေရဲ့အလဲမှာလူပိဋ္ဌတ်တွေဝန်းရံထားပြီးတော့တရားဟောနေတာပါလားအဲ့တော့ငါသူတို့အသိပညာမျက်စိတွေမဖြစ်အောင်နှောင့်ယှက်ဖို့အနေနဲ့ငါသွားလိုက်အောင်မယ်ကောင်းတာလုပ်နေရင်ကောင်းတာမကြိုက်တာသူကနော်မကြိုက်တော့ဒီလူတွေအသိပညာမရအောင်ငါသွားလုပ်မယ်နှောင့်ယှက်မယ်ဆိုပြီးတော့ရသော်ဗျာထံချင့်ကပ်လာတယ်ချင့်ကပ်ပြီးတော့တရားဟောနေတဲ့ဘုရားကိုသူအတန်ကြောင်းအောင်ပြောတယ်အပြောတော့နေတံတဝပฏิရူပံယတေညမနုတာတတိသူဆိုပြောချင်တာနေတံတဝပฏิရူပံကိုရောအတွက်ဒါမတော်ဘူးပေါ့ဘာလဲဆိုယတေညမနုတာတတိသူများကိုခုလိုဆုံးမစကားတွေပြောနေတာကိုရောအတွက်အလကားပဲသောဘသက်ကလေးပြောမနေနဲ့လူလူပိဋကကိုတရားဟောမနေနဲ့သူများကိုဆုံးမသွန်သင်နေတာအလကားပဲအနုရောဓဝိရောဓေသူမာသစ္စိတ်သောတရားစရာအဲ့လိုဟောပြောနေတဲ့ပုဂ္ဂိုလ်တွေဟာဘာဖြစ်တတ်တုံးဆိုလို့ရှိရင်အနုရောဓဝိရောဓဟောပြောတဲ့ပုဂ္ဂိုလ်တွေဟာစာပေဟောပြောပွဲဟောတာပဲဖြစ်ဖြစ်တခြင်းဆိုတာပဲဖြစ်ဖြစ်ပရိသတ်နဲ့အလုံးလုံးတဲ့ပုဂ္ဂိုလ်တွေမှာတရားဟောတာပဲဖြစ်ဖြစ်အနုရောဓတဲ့အနုရောဓဆိုတာဝန္တာကျေနပ်မှုဒေါသမရှိတာအနုရောဓဆိုတာလိုက်လျောမှုဝန္တာကျေနပ်မှုဝိရောဓဆိုတာဆန့်ကျင်မှုဆိုတာကဟိုပရိသတ်ဟောပြောတဲ့ပုဂ္ဂိုလ်ဆိုတာတဲ့ပိဋကကကိုဟောတာသဘောကျလို့ဩဝပေးပြီးရှင်သူကြိုက်တယ်ပြောတယ်အဲ့ဒါအနုရောဓပိဋကကလက်ခုပ်တီးပြီးတော့ပြောတယ်ဆိုရင်သူကအော်တရားဟောတယ်ဆိုရင်ပိဋကကတာရုနဲ့တာရုခေါ်ပြီးဆိုရင်တာရုကြဲကြဲခေါ်ကြတယ်ဆိုရင်ဓမ္မဂတိကလည်းကြိုက်တယ်နော်ဆိုလိုတာအဲ့ဒါကျတော့အနုရောဓလို့ခေါ်တယ်စိတ်ကျဉ်တတ်တာအဲ့လိုမဟုတ်ဘူးပိဋကကတူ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 နဲ့စကားပြောနေတဲ့တရားမနာဘူးဆိုရင်ပလင်မောတရားဟောတဲ့ကိုတော့မကြိုက်ဘူးအဲ့ဒါကြတော့ဝိရောဓလို့ခေါ်တယ်အဲ့တော့အနုရောဓဝိရောဓဆိုတာရှိတယ်စာပေဟောပြောလို့ပိဋကကစိတ်ဝင်နေတာနားထောင်နေလို့ရှိရင်သူကကြိုက်နေတယ်အနုရောဓအဲ့လိုမဟုတ်ဘူးထပြန်သွားတယ်လို့ဆိုရင်ဝိရောဓသူမကြိုက်နိုင်ဘူး
တချင်းဆိုနေတဲ့ပန်းစည်းတွေဘာတွေတက်ပြီးတယ်ဆိုရင်အနုရောဓဘယ်သူမှပန်းစည်းမပေးဘူးဆိုရင်လည်းဝိရောဓဖြစ်မှာပဲသူတို့ဆိုလိုတာပေါ့အကြိုက်ချင်းမကြိုက်ချင်းဆိုတာပိဋကအလယ်မှာလူတွေမှာပိဋကရဲ့အပေးမှုအမပေးမှုကြောင့်မို့လို့သူတို့စိတ်ထဲမှာကြိုက်ချင်းမကြိုက်ချင်းဆိုတာဖြစ်လာကြိုက်လို့ရှိရင်အနုရောဓမကြိုက်လို့ရှိရင်ဝိရောဓအဲ့ဒီလိုပိဋကတွေမှာတရားဟောတဲ့ပုဂ္ဂိုလ်ဟာအဲ့ဒီအနုရောဓဝိရောဓဆိုတဲ့ကြိုက်ချင်းမကြိုက်ချင်းဆိုတဲ့ကွဲပြားချမ်းသာမှုနဲ့ပဲသူစိတ်ဟာဒီဘက်ရောက်သွားတတ်တယ်အဲ့ဒါ၄ဖြစ်တတ်တယ်ပေါ့အဲ့တော့ तू ကတတိပေးတာလို့လို့ကောင်းတယ်လို့လို့ဘာလို့လို့နဲ့เนาะကိုရောတဲ့သူများကိုတရားဟောတာကိုရောအတွက်မတော်ပါဘူးဟောမနေပါနဲ့ဒါကြောင့်မလို့ကိုရောအနုရောဓဝိရောဓနဲ့ယဉ်ဆိုင်ရလိမ့်မယ်တဲ့အနုရောဓဝိရောဓဆိုတာနဲ့ယဉ်ဆိုင်ရလိမ့်မယ်ဆိုတော့မြတ်စွာဘုရားကသူ့ကိုပါတုံ့ပြန်ပြောလို့ဟိတနုကံပိတံဗုဒ္ဓောယတေညမနုတာတတိငါသူများကိုဆုံးမပြီးတော့တရားဟောတယ်ဆိုတာသူ့အကျိုးစီးပွားကိုလိုလားတဲ့စိတ်နဲ့ဟောတာဖြစ်တယ်ဘုရားဆိုတာတရားဟောတာအဲ့ဒီပုဂ္ဂိုလ်ရဲ့အကျိုးစီးပွားကိုလိုလားလို့ဟောတာဖြစ်တယ်ပေါ့ကိုယ်အတန်ကိုကြိုက်အောင်ဟောတာမဟုတ်ဘူးနော်ကိုယ်ကိုထောက်ခံမှုဟောတာမဟုတ်ဘူးသူတို့ရဲ့အကျိုးစီးပွားအသိဉာဏ်တွေရပါစေလို့ဟောတာကိုယ်ကိုထောက်ခံစေခြင်းနဲ့လူဟာသာအနုရောဓဝိရောဓဖြစ်မှာလေနော်ကိုပြောတာကိုလက်ခုပ်ဩဘာပေးတဲ့လူတွေတို့တာရုကျဲကျဲခေါ်တာတို့ပိဋကကအားပေးတာတို့အဲ့ဒီလိုဟာမျိုးတွေ့ဟောတာမဟုတ်ဘူးဘုရားဟောတာကအသိဉာဏ်ရဖို့ဟောတာလူတွေရဲ့ဟိတအကျိုးဖြစ်ထွန်းမှုအကြောင်းတရားတွေမှန်ကန်စွာအသိဉာဏ်တွေရဖို့အတွက်ဟောတာတဲ့ဒါကြောင့်မို့လို့အနုရောဓဝိရောဓိဝိပ္ပမုတ်တော်တထာဂတောဖះဆိုတာကြိုက်ချင်းမကြိုက်ချင်းဆိုတာတွေကလွတ်မြောက်တယ်တွကင်းတယ်ငါဟောတဲ့တရားကြိုက်ပါမလားဆိုပြီးတော့အကြိုက်မဟုတ်ငါဟောတဲ့တရားမကြိုက်ဘူးဆိုပြီးတော့လည်းပဲတရားကိုရုပ်သိမ်းမပြလိုက်ဘူးဟောတဲ့လို့ဟောတာဟောကြတဲ့ကကြိုက်မကြိုက်ကိုဟောတာကြိုက်မကြိုက်မျောလင်းခြင်းနဲ့ဟောတာမဟုတ်ဘူးလေတော့ဖះဟောတဲ့ဆိုတာဟိတနုကံပီသူတို့ရဲ့အကျိုးစီးပွားအတွက်ဟောတာဖြစ်တယ်အဲ့တော့နုရောဓဝိရောဓလွတ်ကင်းတယ်လို့ယသော်ဗျာတုံ့ပြန်ပြီးတော့ပြောဆိုလိုက်တာအဲ့လိုပြောဆိုတဲ့အခါမှာအောယံကောရမငါမှန်းသိသွားပြီဆိုပြီးစိတ်ပြက်လက်ပြက်နဲ့ပြန်နေထွက်ခွာသွားတယ်တာကပฏิရူပတုံ့မှာဒါတဲ့စကားနောက်မာနတဆိုတဲ့တုံမှာပတ်တန်းတင်ထားတာကတော့ယသောဗျာဟာတာဝတိပြည်ရှင်ရောင်းเจ้าမှာသရင်သုံးနေတယ်အဲ့ဒီသရင်သုံးနေတဲ့အချိန်မှာယသောဗျာသရင်သုံးနေတဲ့အချိန်မှာအခွင့်သာတဲ့အချိန်ဒီအချိန်မှာတော့ဘုရားဘာလုပ်နေတယ်မပါဘူးအခွင့်သာတဲ့အချိန်မှာမနတ်ဟာယသောဗျာအနီတို့ရောက်လာပြီးတော့ယသောဗျာကိုပြောတယ်ဘာလို့ပြောတော့ဆိုအန္တလိခစရောပါတော်ရွာယံစရတိမာနတော်မဟာတိတံပါရိယိတာမိနမေတဗနာမောက္ခတိကောင်းရင်ဘောကသွားနေတဲ့ပုဂ္ဂိုလ်တောင်မှမလွတ်နိုင်တဲ့ဟောသူတို့ရဲ့စိတ်ကိုယ်တောင်မလွတ်နိုင်တဲ့ကြော်ကွင်းကြီးသူတီထွင်ထားတယ်ပေါ့အန္တလိခစရောပါတော်ရွာယံစရတိမာနတော်အဲ့ဒီကောင်းကင်သွားတဲ့ပုဂ္ဂိုလ်တွေမှာကောင်းကင်မှာထောင်ထားတဲ့ကြော့ကွင်းကြီးဘယ်သူမှမလွတ်နိုင်တဲ့ကြော့ကွင်းကြီးသူရှိတယ်တေနတံဘာရိဟိတာမိနမေတဗနာမောက္ခတိအဲ့ဒီကြော့ကွင်းနဲ့ကိုရောကိုဖမ်းပြမယ်ကိုရောဟာသူ့လက်ကမလွတ်နိုင်ပါဘူးကျွန်ုပ်လက်ကဘယ်တော့မှမလွတ်ပါဘူးဆိုပြီးတော့ရသော်ဗျာကိုချင်းကြောက်တဲ့အနေနဲ့ပြောတာအန္တလိခစရောပါတော်ရာယံစရတိမာနတော်စိတ်ထဲမှာဖြစ်တဲ့ကြော့ကွင်းကောင်းကင်ရဲ့ကြော့ကွင်းဆိုတာတခြားပြောတာမဟုတ်ဘူးဆံရယသိတွေတောင်းမှပဲကာမဂုဏ်အာယုကြော့ကွင်းနဲ့ထောင်ဖန်းနေဆိုတဲ့အိဗယ်မျိုးပြောတာเนา
ကိလေသာဆိုတာမကင်းသေးတဲ့ပုဂ္ဂိုလ်မှသမျာကောင်းကင်ပြန်နိုင်အောင်တော့ဒီကိလေသာပျောက်သွားနိုင်တာပေါ့ကောင်းကင်ပြန်နေတဲ့အချိန်မှာယင်နဲ့ကိလေသာရှိရင်ဆံရတဲ့ပုဂ္ဂိုလ်ဆံလျှော့သွားသေးတယ်အဲ့တော့ယင်နဲ့မှာကိလေသာဆိုတာရှိနေရင်ဒါကြော့ခွဲမယ်သူကကောင်းကင်မှာသွားနေတယ်မြေပြင်မှာသွားနေတယ်ကြော့ခွဲနေရကောင်းကင်ရောမှာထောင်ထားတယ်မြေပြင်မှာလည်းထောင်ထားတယ်အနှံ့အပြားကာမဂုဏ်အာယုတွေ့တာမှုဆိုရဲကြော့ခွဲနေသူကအမြဲတမ်းထောင်ထားတယ်အဲ့ဒီကြော့ခွဲနေနဲ့ဖမ်းမယ်လို့ပြောတာနော်ကိုရောကြောင်းတဲ့နေလည်းမလွတ်ဘူးဆုံးကန်သွားလည်းမလွတ်ဘူးကောင်းကင်ပြန်သွားလည်းမလွတ်ဘူးသူကြော့ခွဲနေရအနှံ့ချတာလောကမှာတော်တယ်ပါဆိုရင်တရိษံနေသွားတဲ့နေရာတွေကိုကြော့ဝင်းနေထားတယ်လေ။လာရင်တော့မိတာပဲ။အဲ့ဒါလို့ကြော့ဝင်းတဲ့ကိုရောကိုနှိပ်စက်မယ်။သူ့လက်ကဘယ်လိုနည်းနဲ့မှမလွတ်နိုင်ဘူးလို့ဆိုတော့မြတ်စွာဘုရားကသူ့ကိုတုံ့ပြန်ပြောတယ်။ရူပတတ္တရတ္တခန္ဓာဖုဒ္ဓပါစမနောရမ။သူထောင်တဲ့ကြော့ဝင်းနေဆိုတာတခြားအရေးမှမဟုတ်တာ။လပ်ပါတဲ့အစင်းနေตายရတဲ့အတန်းနေကောင်းတဲ့အနတ်နေအရသာတွေအထီးတွေ့တွေအဲ့ဓာတွေလူတွေကကြိုက်တာအဲ့ဓာတွေနဲ့သူကဖမ်းမှာဟောအဲ့တော့စိတ်နှလုံးမှာလူတွေရဲ့စိတ်နှလုံးမှာပျော်မွေ့တဲ့အစင်းဆိုတဲ့အာယုံအတန်းဆိုတဲ့အာယုံအနတ်ဆိုတဲ့အာယုံအရသာဆိုတဲ့အာယုံဖွတ်တပါအထီးတွေ့ဆိုတဲ့အာယုံအဲ့ဒီကာမဂုဏ်အာယုံဆိုတဲ့ဒီအာယုံ၄ပေါ်မှာအစ္ဆမေဝိကတောသံတော်ငါမှာတွေ့တာလို့တဲ့ခံစားလို့တဲ့စိတ်ဆန္ဒတွေ့တာတဲ့တဏှာစိတ်ဆန္ဒငါမှာလုံးဝမရှိဘူးဆန္ဒဆိုတာငါမှာတွေ့တာမှုလုံးဝမရှိဘူးလို့ပြောကာမဂုဏ်အာယုံကိုခံစားလို့တဲ့ဆန္ဒငါမှာမရှိဘူးလှတာကိုကြည့်ခြင်းနဲ့ဆိုတာမရှိဘူးပါရတဲ့အတန်ကိုနားထောင်ခြင်းနဲ့ဆိုတာမရှိဘူး။မွေးကြိုင်တဲ့အနံ့ကိုနမ်းရှူခြင်းနဲ့ကောင်းတဲ့ရသလေးစားခြင်းနဲ့အထီးတွေ့ကောင်းတာလေးကိုအထီးတွေ့ခြင်းနဲ့သူကမရှိဘူး။အဲ့ဒီပုံမှာဆန္ဒမရှိဘူးလို့ဆိုလို့လူတွေကတော့အဲ့ဒါဆန္ဒရှိတယ်လေ။အိမ်ချက်တဲ့တမင်မကောင်းရင်တော့မှဆိုင်သွားစားတာ။အဲ့ဒါအဲ့ဒီဆန္ဒအရာစားတာပဲ။နော်။အရာသာဆိုတာနောက်လိုက်သွားတာပေါ့။အဲ့လိုပဲအိမ်နေရတာပြင်းရင်လည်းပြင်းမဲ့ထွက်ကြည့်တာလူတွေကဒါဝှရှာတယ်လေမျက်စိကလှတာပါတာကိုကြည့်ဖို့နားကตายရတဲ့အတန်းနေနားထောင်မှုခုခေတ်ဆိုလို့ရှိရင်လက်ချက်ကလေးနဲ့တက်ပြီးတော့လမ်းချက်ကူးတာတောင်မှလက်ချက်ကလေးနဲ့အတန်းလေးနဲ့အဲ့လိုသွားတာတချို့များဆိုလို့ရှိရင်လက်ချက်ကလေးတက်ပြီးတော့လူကခုံပေါက်နေတာရှိသေးတယ်ပေးရလူတွေကတော့ဟိုသူပေးရလူတွေကတော့သူနေချက်လေးနဲ့နားထောင်တယ်ဒါပေမဲ့သူ့ခေါင်းကယမ်းနေတာဟိုကအတန်ကချင်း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 လှုပ်နေလို့လားတော့မသိဘူးအဲ့ဒီနောက်မှာလူကလိုက်လှုပ်နေတာလေရှိတယ်တကယ်ပဲအဲ့ဒါလေးကိုရင်ညွန့်ပြီးတော့ပဏ္ဏကပြောတာမြတ်စွာဘုရားကအဲ့ဒီလူတွေကြိုက်တဲ့အစင်အတန်နာရတာအတိထွေးဆိုတဲ့ပုံမှာငါဟာလောကစိတ်ဆန္ဒမရှိဘူးတဲ့ဤတော်တွမသိအနကလေမင်းဘယ်လိုပဲထောင်ထောင်မင်းဟာအရှုံးသမားပဲငါကဘယ်လိုမှမင်းနောက်ယူနဲ့ဖမ်းနိုင်မှာမဟုတ်ဘူးမင်းဟာအရှုံးသမားဖြစ်ပြီလို့မြတ်စွာဘုရားကတုံ့ပြန်ပြောဆိုလိုက်တဲ့အခါမှာဗန္ဒတာကငါအကြောင်းသိသွားပြီဆိုပြီးတော့စိတ်ပြက်လက်ပြက်ထိုနေရာနေထွက်ခွာသွားတယ်လို့မာနတသုတ်တံမှာဒီလိုမှတ်တမ်းတင်တာဒီကနေ့မာရတယုတ်ငါတို့မလာတဲ့မနတ်ကိုတုံ့ပြန်ပြောတဲ့မြတ်စွာဘုရားစကားတွေဟူမှတ်သားနိုင်ယူချပြီးတဲ့အခါမှာလောကကြီးရဲ့အလယ်မှာယခုလိုဘဝဆိုတာအမျိုးမျိုးရှိတဲ့အကြောင်းမြတ်စွာဘုရားရဲ့စိတ်ဓာတ်မျိုးလိုမြတ်စွာဘုရားရဲ့အဆုံးအမတရားတိုင်းလိုက်နာကျင့်သုံးနိုင်ပါသလဲဒီအန္တရာယ်တွေကကင်းနိုင်တယ်ဆိုတာကိုယ်စီကိုယ်စီမှတ်သားပြီးတရားသူတရားမြတ်ရအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း
ရှိတဲ့ခြားရအောင်အရှင်ဘုရားရှင်ဘုရားဘုရားတမီးတော်တို့သည်ဘုရားတမီးတော်တို့သည်ဓမ္မအသိဉာဏ်ဓမ္မအသိဉာဏ်ရရှိမှသာလျှင်ရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်မျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအသိဉာဏ်ဓမ္မအသိဉာဏ်ရရှိစေရန်ရရှိစေရန်ရှိသင်ကြလျက်ရှိသင်ကြလျက်ဓမ္မသဖြင့်ဓမ္မသဖြင့်ချင်းချင်းပါချင်းချင်းပါကျလို့ကြ၍ကျလို့ကြ၍သဗ္ဗဒါနာသဗ္ဗဒါနာဓမ္မဒါနာဓမ္မဒါနာဘုရားအလှူတော်ကိုဘုရားအလှူတော်ကိုပေးလူကြပါကုန်၏ပေးလူကြပါကုန်၏ဘုရားတော်မြတ်ကိုဘုရားတော်မြတ်ကိုယုတ်သေးလေးမြတ်စွာယုတ်သေးလေးမြတ်စွာမမတ်သာသာမမတ်သာသာအာယုထားလျက်အာယုထားလျက်ထားကြကြပါကုန်၏ထားကြကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုတတဝဝုထုတတဝဝုထုအစုစုရုပ်ဖြင့်အစုစုရုပ်ဖြင့်ပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုယနေ့ယခုအာထုပြုလုပ်ကြရသောအာထုပြုလုပ်ကြရသောဤကောင်းမှုဤကောင်းမှုဤကုသိုလ်စုစုသည်ဤကုသိုလ်စုစုနိဗ္ဗာန်ချမ်းသာ၏နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့အကြောင်းထောက်ပံ့ဖြစ်ပါစေသတည်းဖြစ်ပါစေသတည်းဤကောင်းမှု၏ဤကောင်းမှု၏အဖို့ဘာကကိုအဖို့ဘာကကိုအမိအဖအမိအဖအဖို့ဖွာအဖို့ဖွာဆရာသမားမှဆက်၍ဆရာသမားမှဆက်၍ကဝါသူကဝါသာကဝါသူကဝါသာဒုနတ်မြမဒုနတ်မြမသတ္တဝါများတို့အားသတ္တဝါများတို့အားမြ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 ဝေငှပါကုန်၏ဝေငှပါကုန်၏ကုသိုလ်အမြကုသိုလ်အမြဘူဇီရကြကုန်သည့်ဖြစ်၍ဘူဇီရကြကုန်သည့်ဖြစ်၍ကိုစိတ်နှဖျားကိုစိတ်နှဖျားချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းဖြစ်ကြပါစေကုန်သတည်းအာလုံးသာသာသမီးအမြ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 လော